โอเคทีนี้เราจะมาดูดีออเดียนซ์สอดได้อาจารย์นี่เราตั้วจี้เอาป่ะเนาะออเดียนซ์มาဆိုလို့ရှိရင်ကျွန်တော်တို့ဟိုဘယ်နှခုရှိတယ်ออเดียนซ์ဆောင်းဒီဘယ်နှခုရှိတယ်ဆိုတာရဲ့အဲတခုချင်းစီလိုက်มาကျွန်တော်တို့ဒီ data gathering ထားတဲ့အခါကျလို့ရှိရင်ဘာတွေရှိတယ်ဘာတွေရွေးလို့ရတယ်ဆိုတာလေးကိုကျွန်တော်ဒီနေ့ရှင်းပြပေးมาဖြစ်ပါတယ်ออเดียนซ์ကိုตั้วခြင်းเนี่ยဆိုလို့ရှိရင်ကျွန်တော်တို့ဒီ create ထဲကနေပြီးတော့ ads manager run နေရင်းနဲ့ကိုယ့်အနေကိုဟိုဟို ADSet နေရာမှာ audience ဆောက်လို့ရတယ်လို့မျိုးအရင်ကြိုပြီးတော့ ADS မလွမ်းခင်မှာကျွန်တော်တို့ audience ဆောက်လို့ရတဲ့နည်းလည်းရှိပါတယ်ပေါ့နော်ဒီဗီဒီယိုထဲမှာတော့ကျွန်တော်နည်းလုံးပြသွားမယ်နော် okay အခုကျွန်တော်ကဒီ audience တဲ့ဘယ်လိုသွားလဲဆိုလို့ရှိရင်ကျွန်တော် ADS manager ထဲမှာဒီဘယ်ဘယ်ချမ်းအပေါ်လေးမှာကျွန်တော်တို့ဟိုမှာ menu bar လေးရှိတယ်ခင်ဗျအဲ့ menu bar လေးထဲကနေပြီးတော့ဒီမှာ audience ဆိုတဲ့ဟာလေးရှိတယ်တကယ်လို့ဒီနားမှာမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်အောက်ကိုဆွဲချသွားပြီးတော့ဒီဟိုနေရာမှာကျွန်တော်ကြည့်လို့ရတယ် advertise ရဲ့ဒီ heading အောက်မှာကျွန်တော်တို့သွားပြီးတော့ကြည့်လို့ရတယ်အဲ့ဒီမှာလည်း audience ဆိုတာရှိတယ်เนาะအဲ့တော့ကျွန်တော်တို့ဒီ audience တင်ဝင်လာတဲ့အခါကြာလို့ရှိရင်ကျွန်တော်တို့ဒီ area account နဲ့ပတ်သက်ပြီးတော့ဟိုစောက်ထားဘူးသမျှပေါ့เนาะအရင်တော့လောက်ခဲ့ဘူးတဲ့ audience တွေအကုန်လုံးကြာလာမှာဖြစ်တယ်အဲ့ထက်မှာကျွန်တော်တို့ကဟိုဖြစ်ချင်တဲ့ဟာတွေရှိလို့ရှိရင်ဖြစ်လို့ရတယ်ဒီမှာဟိုဒရီလောက်သွားလို့ရတယ်တကယ်လို့ဖြစ်ချင်တာမဟုတ်ဘူးအဲ့ဒါလုပ်ချင်တာဆိုလို့ရှိရင်လည်းအဲဒီ trouser နဲ့ပတ်သက်ပြီးတော့ကျွန်တော်စောက်ထားခဲ့တဲ့ဒီ data gathering audience တွေရှိတယ်ဒီမှာဆိုရင်ဒီမှာထောက်ကြည့်လိုက်လို့ရှိရင်မြင်ရတယ်ပေါ့เนาะအာဘာနဲ့ဟိုအဲ့ဒီခါတွေကိုပြန်ပြီးတော့ edit လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီ edit ဆိုတဲ့ဟာလေးနှိပ်ပြီးတော့ဟိုဒီမှာလာပြီး edit လုပ်လို့လည်းရတယ်เนาะဒါက audience ဆိုတဲ့ဒီ tools တခုသုံးတဲ့ဟာပေါ့เนาะအဲ့ audience မှာကျွန်တော်တို့ဘယ်နှခုစီလဲဆိုလို့ရှိရင် custom audience ရှိတယ် look like audience ရှိတယ် special ad audience ရှိတယ် save audience ရှိတယ်အများအဖြစ်ကတော့ save audience ရယ် look like audience ရယ် custom audience ပဲသုံးကြတယ်ပေါ့เนาะ special ad audience ဆိုတာကျတော့နိုင်ငံရေးနဲ့ပတ်သက်တဲ့ post တွေ audience တွေရှောက်တဲ့ခါကြလို့ရှိရင်သုံးတဲ့ဟာပေါ့เนาะကျွန်တော်custom audience ကိုကြည့်ကြည့်အောင် custom audience နဲ့မှာဘာရှိလဲဆိုလို့ရှိရင် website ရှိမယ် application ရဲ့ဒီ activity ရှိမယ်ဘာလို့ပြောလဲဆိုတော့ website ကကြတော့ကျွန်တော်တို့ website ထဲကိုဟိုဝင်ကြည့်ဖူးတဲ့သူတွေအဲ့ထဲမှာမှာဗက်ဆာမျက်နှာကြည့်သွားတဲ့သူတွေဒါမှမဟုတ်ရှိရင်ဘယ်နှစ်လကကျွန်တော်တို့ website ထဲကိုဝင်ပြီးတော့ဟိုကြည့်ခဲ့ဖူးတဲ့သူတွေလည်းအစားအသောက်အဲ့လိုမျိုးကျွန်တော်တို့ကဒီမှာ custom audience ရှောက်လို့ရတယ်အဲ့လိုမျိုးရှောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က pixel code တွေထည့်ရတယ်ကျွန်တော်တို့ရဲ့ website link တွေထည့်ပေးရတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဟိုဒီ website ထဲကိုဝင်ကြည့်ဖူးတဲ့သူတွေကိုပြန်ပြီးတော့ဟို target ထားတဲ့အခါကျလို့ရှိရင်ဒီ custom audience ကိုကျွန်တော်တို့ကသုံးလို့ရတယ် application ဆိုလည်းအဲ့လိုပဲဒီ application ထဲကိုဒီစာမျက်နှာတက်မဲ့ဖက်နှက်ရောင်းတဲ့ဟို application ဟို short call လုံးဟာမျိုးထဲမှာဆိုလို့ရှိရင်လည်းဖက်နှက်ရောင်းတဲ့ပုံတစ်ခုကိုကျွန်တော်တို့ကကြည့်ခဲ့မိဘူးလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ဖက်နှက်နဲ့ပတ်သက်တဲ့ဟာတွေပြန်ကြောင်းညာချင်းတယ်တခြားဖက်နှက်မျိုးစားတွေတော့ဒီဖက်နှက်ကနေပဲပျက်စီးသက်ထွက်တာမျိုးတွေအဲဈေးဆော့တာမျိုးတွေကျွန်တော်တို့ပြန်ကြောင်းညာချင်းတဲ့အခါကျလို့ရှိရင်ဒီ application ထဲမှာဘယ်နေ့လောက်တုန်းကဟိုဘယ်သူတွေဝင်ကြည့်ခဲ့လဲကြည့်သမျှလူတွေအကုန်လုံးပြန်ကြောင်းညာချင်းတယ်ဆိုတဲ့အခါမျိုးကြာရင် Facebook ကိုပြန်ပြီးတော့ pixel code ချိန်ပြီးတော့ data ပြန်စာခိုင်းတဲ့ဟာတွေပေါ့နော်ဒါတွေကဘယ်သူတွေတုံးလဲဆိုလို့ရှိရင် website ရှိတဲ့သူတွေ application ရှိတဲ့သူတွေတုံးလို့ရတယ် customer list ဆိုတာကျတော့ကျွန်တော်တို့မှာဟိုဈေးရောင်းထားတဲ့သူတွေပေါ့เนาะကျွန်တော်တို့ဈေးရဝယ်ထားတဲ့သူတွေရှိမှာကျွန်တော်တို့နာမည်တွေအာ email တွေဖုန်းနံပါတ်တွေနေရာလိပ်စာတွေကျွန်တော်တောင်းထားတာရှိတယ်အဲ့ဒီအရာတွေပေါ်မူတည်ပြီးတော့ဒီ Facebook ထဲမှာ exact file ဆောက်ပြီးတော့ပြန်ပြီးတော့ Facebook ကိုဒီဖုန်းနံပါတ်နဲ့အကောက်ဖွဲ့ထားတဲ့သူတွေရှိမှာပေါ့เนาะပြီးလို့ရှင်ဒီ Gmail နဲ့အကောက်ဖွဲ့ထားတဲ့သူတွေရှိမယ်အဲ့လိုမျိုးဟာတွေပြန်ပြီးတော့ကြောင်ကြောင်ပြချင်တဲ့ခါကြလို့ရှင် customer list ကိုသုံးတယ် offline activity ကကြတော့ကျွန်တော် lead form generation လို့ဟာမျိုးတွေပေါ့เนาะပြီးတော့ video ကြတော့ဒီပေါ်ဟာတွေကကြတော့ကျွန်တော်တို့မှာတခြားသောဟို website application ပြီးလို့ရှိရင်တခြားသော data တခြားသော offline နဲ့ပတ်သက်တဲ့ဒီ event တွေပဲလောက်ခဲ့တော့ကောက်ခဲ့တဲ့ data အဲ့လိုမျိုးဟာတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ run တဲ့ခါကျရင်သုံးတဲ့ဟာပေါ့เนาะအောက်ကဟာတခါကျတော့ကျွန်တော်တို့ Facebook နဲ့ဆိုင်တဲ့ဟာပေါ့ကျွန်တော်တို့ network ဆိုင်တဲ့ဟာကဒီအောက်ကဟာပေါ့เนาะအဲ့ဒီမှာဆိုလို့ရှိရင် video ဆိုလို့ရှိရင်ဘာပြောလဲဆိုတော့ကျွန်တော်တို့ page မှာတင်ထားတဲ့ video ကိုဟိုဘယ်နှစက္ကန့်ကြည့်သွားတဲ့သူတွေအထိကျွန်တော်တို့ကရွေးလို့ရတယ်ကျွန်တော်နမူနာလေးပြပေးမယ်အဗီဒီယိုရွေးပြီးတော့ဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့ဒီမှာဗီဒီယိုတစ်ခုကိုရွေးတော့မယ်ပေါ့နော်အဲ့ဒီဗီဒီယိုကိုဘယ်နှစ်စက္ကန့်ကြည့်သွားလဲသူလဲဆိုကျွန်တော်ကြည့်လို့ရတယ်ဟိုက10စက္ကန့်ကြည့်သွားလဲသူလားဗီဒီယို15စက္ကန့်ထိကြည့်သွားလဲသူလားဗီဒီယိုတစ်ပုတ်လုံးကို 25% ထိကြည့်သွားလဲသူလား50လား85လား95လားကျွန်တော်ရွေးလို့ရတယ်အများအဖြစ်ကတော့10စက္ကန့်ပေါ့နော်10စက္ကန့်လောက်ထိကျွန်တော်တို့ဗီဒီယိုကြည့်သွားလဲသူရွေးကြတယ် 25% လောက်ဗီဒီယိုကြည့်သွားသူတွေရွေးကြတယ်အများအဖြစ်ရွေးကြတာပေါ့နော်ကျွန်တော် 25% ရွေးလိုက်မယ် okay ရွေးလိုက်ပြီဆိုလို့ရှိရင်ဘယ်ဗီဒီယိုတွေလဲဆိုပြီးတော့သူကထပ်ပြီးတော့ကျွန်တော်တို့ရွေးခိုင်းလိုက်မယ်အဲ choose video လုပ်လိုက်တဲ့ခါကျရင်ကျွန်တော်တို့ကကျွန်တော်တကယ်ဘူးသမျှဗီဒီယိုတွေအကုန်လုံးဟိုတက်လာမယ်အထက်မှာမှကျွန်တော်တို့က page ကိုရွေးပေးရမယ်ဥပမာကျွန်တော်ကအာဒီ home shot နဲ့ပတ်သက်တဲ့ဟာလေးကိုကျွန်တော်ဟိုလုတ်ချင်တယ်ဆိုလို့ရှိရင် home shot ထဲဝင်လိုက်မယ် home shot ထဲမှာကျွန်တော်တင်ခဲ့ဘူးတဲ့ video တွေထဲမှာ
ဒီမှာ3 second ကြည့်သွားတဲ့သူတွေဆို19ယောက် 26 ယောက် 62 ယောက်အဲမှာ 4638 ယောက်အဲ့လိုမျိုးရှိတယ်ပေါ့နော်အဲ့ထက်မှကျွန်တော်ကအခုရောင်းမဲ့အခုစောင့်မဲ့ audience ပုံမူတည်ပြီးတော့ကျွန်တော်ဗီဒီယိုရေးပေးရမယ်ဘယ်လိုမျိုးလဲဆိုတော့အခုစောင့်မဲ့ audience ကဥပမာအဖြစ်ပေါ့နော်အဲ kitchen ware နဲ့ပတ်သက်တဲ့ပစ္စည်းတစ်ခုပဲထားပါတော့ပေါ့နော်ဒါဆိုရင် 8000 ရှင်မတွေ target ထားမယ်ဒါဆိုရင် 8000 ရှင်မတွေရင်တော့ကြီးခဲ့ဘူးတဲ့ထင်တဲ့ဗီဒီယိုတွေကျွန်တော်တို့ကလိုက်ရေးပေးရမှာပေါ့နော်ဒါဆိုရင်ရေခဲချောင်းလုတ်တဲ့အခွက်လေးတွေပြီးလို့ရှိရင်ဒီမှာ o လေးတွေဒါဆိုလို့ရှိရင် water dispenser ဆိုတော့ဟို8000ရှင်မနဲ့တိတ်တော့မဆိုင်ဘူးပေါ့နော်ဒါလေးဆိုထည့်ချင်လဲထည့်လို့ရတယ်မထည့်ချင်လဲရတယ်ပြီးတော့ page 1ရှိတယ်ဒီမှာမိန်းမများလေးရှိရင် page 2ပေါ့အဲတခြား page view ထဲမှာလက်လက်ကျိတ်စစ်ဒါလေးဆိုကြည့်ကြည့်ရသူမရှိသေးဘူးဒီမှာရိုဒီယာသီးစုပ်6ဒီမှာနနက်သီးခေါ်နွားတဲ့ဟာအဲ့ဒါဆိုလို့ရှိရင်လဲ8000ရှင်မစိတ်ဝင်စားနိုင်တယ်ဆိုကျွန်တော် on သွားလိုက်လို့ရတယ်ဒီလိုမျိုးပဲကျွန်တော်တို့ကကိုစိတ်ဝင်စားမယ်ထင်တဲ့ video လေးတွေကိုဖွက်ဖက်သွားလို့ရှိရင်ဒီပစ်ချမ်းမှာ data လေးတစ်ခုလာတက်လိမ့်မယ်အခုစပယ်ကျွန်တော်လောက်ထားတာတစ်ခု၊နှစ်ခု၊သုံးခု၊လေးခု video လေးခုရှိတယ်ဒီ video လေးခုလုံးကို25% ညှိစားတဲ့သူတွေကို Facebook ကနေပြီးတော့ data တကူရှာခိုင်းတာကျွန်တော်တို့ကပြီးလို့ရှိရင်ဘယ်နည်းရေးဆွဲကလဲကျွန်တော်ဒီ video တွေတင်ခဲ့တာ1လရှိပြီလား2လရှိပြီလား3လရှိပြီလားပေါ့နော်2လရှိပြီဆိုလို့ရှိရင်ဒီနေရာမှာရေ60ဆိုတဲ့ဟာလေးကျွန်တော်ရွေးပေးရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ audio လေးကိုနာမည်ပေးလိုက်လို့ရတယ်ဒီ audience ဒီကျွန်တော်တို့ကဟို kitchen ware နဲ့ပတ်သက်ပြီးတော့လောခဲ့တဲ့ရေ60ကကျွန်တော်တို့ဟိုပါ 25% ကြီးခဲ့တော့သူတွေပေါ့အဲ့လိုမျိုးကျွန်တော်နာမည်လေးပေးပြီးလို့ရှိရင် create audience ဆိုမျိုးလိုက်တာနဲ့တခါတည်းဒီမှာ audience တစ်ခုလာပေါ်လိုက်မယ်ဒီမှာ audience တစ်ခုလာပေါ်လိုက်မယ်မကီချင်ဝဲเนาะဘာပေါ့ kitchen ware ကို lock ရဲ့60တော့က 25% ကြည်ထားတဲ့ audience ကိုလာပေါ်လိုက်မယ်အဲ့ဒီ audience ကိုရှောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကခုနကလိုမျိုးအရင် set ဒီမှာပြခဲ့သလိုမျိုးကျွန်တော်တို့ဟို campaign ရနေပြီးတော့ AD set ကိုသွားပြီးတော့ boost လုပ်တဲ့ခါကျလို့ရှိရင်ဒီ kitchen ware ကိုကျွန်တော်တန်းနေပြီးတော့ boost တန်းလို့ရပြီပေါ့เนาะအဲ့ဒီမှာ audience လာရှောက်တဲ့ဟာဒါတော့ custom audience ရှောက်တဲ့ဟာပေါ့เนาะ custom audience ရှောက်တဲ့ဟာအထက်မှာဟို video သုံးပြီးရှောက်တဲ့ဟာပေါ့เนาะအဲ့လိုမျိုးပဲနောက်တစ်ခုကကျတော့ Facebook page ကိုသုံးပြီးရှောက်တဲ့ဟာရှိတယ်အဲ့ဒါကျွန်တော်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာရွေးထားတဲ့ဟာတွေထဲမှာအကုန်ဘယ်ဟာမဆိုးပေါ့နော်ဘယ်ဟာမဆိုးဆိုတာကတစ်ခုကန့်ညိတာဖြစ်လဲဖြစ်မယ်နှစ်ခုလောက်ကန့်ညိတာဖြစ်လဲဖြစ်မယ်အဲသုံးခုရှိရမှာနှစ်ခုလောက်ပဲကန့်ညိတဲ့ဟာလည်းဖြစ်မယ်အဲ့ဒါဘယ်ဟာမဆိုးပေါ့ all ဆိုတာကျွန်တော်တို့အောက်မှာလုံထားသမျှအကုန်လုံးတဲ့ကန့်ညိရမယ်အဲ့လိုလူပဲကျွန်တော်တို့ကရွေးခိုင်းမယ်ပေါ့ဒါဆိုရင်ကျွန်တော်တို့က all ကိုပဲအသုံးများတာများပါတယ်အဲ့ဒီမှာ home shop ထဲမှာကျွန်တော်တို့ဘယ်ဟာရွေးမလဲဆိုရင်ဒီ home shop ဆိုတဲ့ page ကိုနော်ဟိုဟာလိုက်လုထားတဲ့တူတင်တဲ့တူတဲ့ဟိုပါလိုက်လုပ်ထားတဲ့သူတွေပေါ့ဒီနောက်တစ်ခုကကျတော့ဒီ home source ဆိုတဲ့ page ကိုဟိုပါ engage လုပ်ထားတဲ့ဘယ်သူမဆိုပေါ့ everyone ဆိုတာကျတော့ဘယ်သူမဆိုအဲ့ဒီ home source ဆိုတဲ့ page ကို engage လုပ်ဖူးတဲ့သူတွေပေါ့ engage ဆိုတာက like comment share ပြီးလို့ရှိရင် click တွေပါနှိပ်ခဲ့ဖူးတဲ့လူတွေပေါ့အဲ့လူတွေကလည်းပြန်တက်ထားခြင်းနဲ့ဆိုရင် everyone ပေါ့ anyone ကျတော့ဒီ page တွေကိုကျွန်တော် engage လုပ်တာမဟုတ်ဘူးအဲ page ရဲ့နာမည်ကိုရိုက်စားတာလည်းဖြစ်မယ်အဲ post တွေတခုကိုတွေ့လို့ဒီ page တွေဝင်ကြည့်မိတဲ့သူတွေဖြစ်မယ်ဒါမျိုးဆိုရင်တော့ဒီ anyone who visited ကိုရွေးတယ်ပေါ့နော်ပြီးတော့ကျတော့ကျွန်တော်တို့ post တွေ AD တွေပဲအဲ့ဒါကျတော့ခုနပြောသလိုမျိုး page တွေဝင်ကြည့်တာလည်းမဟုတ်ဘူးအဲ page name ကိုကြည့်ပြီးတော့ဝင်လာလည်းမဟုတ်ရိုက်စားလည်းမဟုတ်ဘူးကျွန်တော်တို့ run နဲ့ကြော်ညာတွေကျွန်တော်တို့တင်ထားတဲ့ post တွေအဲ post တွေကို like တော်လကောင်အဲ comment တော်လကောင် share တော်လကောင်ပြီးလို့ရှိရင် click တော်လကောင် click ဆိုတာကကျွန်တော်စီမိုစာဖတ်ဖို့အတွက်စီမိုနေတာတို့ဟို photo ကြည့်ဖို့အတွက် click နေလိုက်တာတို့အဲ့ဒါတွေအကုန်လုံးပေါ့နော်ဒါတွေကိုပြန်ပြီးတော့ target ထားတယ်နော်နောက်ကကျတော့ call to action ဆိုတာကျွန်တော်တို့ post တွေအောက်မှာ send message တို့ပြီးလို့ရှိရင် call now တို့ပြီးတော့ lamo တို့ကျွန်တော်တို့ဟိုပါ button လေးထည့်တာရှိတယ်ပေါ့နော်အဲ button လေးညှိလိုက်လို့ရှိရင်ကျွန်တော်တို့ဟို send message ဆိုရင် message box ထဲတက်ရောက်သွားတာမျိုးတွေပေါ့နော်အဲ့လိုမျိုးပေါ်တော်ထက်ထားတဲ့ခါကမှနေဖူးတဲ့သူတွေပေါ့အဲ့လိုမျိုးပြန်ပြီးတော့ target ထားတာ message ကကျတော့ကျွန်တော်တို့ page ကိုဟို message ပို့ခဲ့ဖူးတဲ့သူတွေအဲ့လိုတွေကလုံးပြန်ပြီး target ထားတာပေါ့နော်ဒါကကျတော့ save ဆိုတာကျတော့ကျွန်တော်တို့ရဒီ post တွေတင်ထားခဲ့တဲ့ video တွေ post တွေဒါပြီးတော့ဒီ content တွေကိုလူတွေကတချို့လူတွေက save ထားတာရှိတယ်ပေါ့နော်ဟို save လုပ်ထားတဲ့သူတွေအဲ့လိုတွေပဲပြန်ပြီးတော့ကျွန်တော်တို့က target ထားတာပေါ့ဒါမျိုးကကျတော့သူတင်တန်းနေမှာသုံးတာများပါတယ်နော် very content တွေတင်ထားတဲ့ post တွေကိုတချို့က save ထားတယ်အဲ့လိုမျိုး save ထားတဲ့သူတွေကိုကျွန်တော်ကပြန်ပြီးတော့တင်တန်းဖွဲ့ချင်တဲ့အခါကျလို့ရှိရင်ဒါမျိုးတွေကိုကျွန်တော်တို့ on ပြီးတော့သုံးတာများပါတယ်အခုကတော့ကျွန်တော်ကဒီကျွန်တော်တို့ရဲ့ဒီ post တော်လကောင်ကျွန်တော်တို့ရဲ့ကြော်ညာလေးတော်လကောင် engage ဖြစ်ခဲ့မှုတဲ့သူတွေကိုကျွန်တော် target ထားမယ်ပေါ့နော်အဲ့လူတွေကတော့ဟုတ်ပြီဘယ်နှစ်တော်ကလူတွေလဲဆိုရင်ကျွန်တော်တို့ရဲ့ page ကထောင်ထားတနေ့ရှိပြီထားပါတော့ကျွန်တော်တို့ run ခဲ့တဲ့ကြော်ညာလေးလည်းအများကြီးရှိတယ် AD လည်းအများကြီးရှိတယ်အဲ့တနေ့လုံးမှရှိတဲ့လူတွေအကုန်လုံးကိုကျွန်တော်တို့ကပြန်ပြီး target ထားခြင်းနဲ့ဆိုရင် 365 ကိုရွေးလို့ရတယ်မဟုတ်ဘူး page ထောင်ထားတာတော့တနေ့လောက်ရှိပြီဒါပေမဲ့လောခဲ့တဲ့ရက်30လောက်ကမှကျွန်တော်တို့ကတေချာကောင်းကောင်းမော်လေး run ဖြစ်တာဟိုရင်တော့ကရောင်းခဲ့တာလေးနဲ့ခုရောင်းတာလေးမတူတော့ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီနေရာမှာလောခဲ့တဲ့ရက်30လို့ပဲကျွန်တော်ရွေးလိုက်လို့ရတယ်ဒါဆိုရင်လောခဲ့တဲ့ရက်30တုန်းကကျွန်တော်တို့ရဲ့ post တွေကျွန်တော်တို့ရဲ့ကြော်ညာတွေကို engage ဖြစ်ခဲ့မှုတဲ့သူတွေပေါ့နော်ဘယ် page တွေကလဲဆိုရင် home source ဆိုတဲ့ page တွေကအဲ့လူတွေနဲ့တူသောချက်တွေအကုန်လုံးဒီ3ချက်လုံးတူမှအဲ့
ဲ့လိုလူကိုရေးပေးပါဆိုပြီးတော့ကျွန်တော်က custom audience ရှောက်လိုက်တာပေါ့နော်အဲ့တည်းမှာကျွန်တော်တို့က father name လို့လုပ်ရတယ် exclude လို့လုပ်ရတယ် exclude ဆိုတာကတော့အခုဒီ30တန်းမှာကျွန်တော်တို့ရဲ့ post တွေကို engage လုပ်ထူတဲ့သူတွေမှန်တယ်ဒါပေမဲ့ဘယ်လိုလူတွေမပါဘူးလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ page တွေကိုဟို follow လုပ်ထူတဲ့သူတွေမပါဘူးပေါ့အဲ့လိုမျိုးကျွန်တော်ပြန်လုပ်လို့ရတယ်ဒါမှမဟုတ်ရှိရင်ကျွန်တော်တို့ page ကို engage လုပ်တဲ့သူတွေမပါဘူးpost တွေ add ကိုပဲ engage လုပ်တဲ့သူ page ကို engage လုပ်တဲ့သူမပါဘူးအဲစသဖြင့်အဲ့လိုမျိုးကျွန်တော်တို့ကပြန်ပြီးတော့ exclude လုပ်လို့ရတယ် father name လို့ဆိုတာကြတော့ဒီထဲမှာမှထပ်ပြီးတော့ဘာတဲ့ထပ်တူရမလဲဆိုတော့ကျွန်တော်ထပ်ယူရတာပေါ့နော်ဟိုက local နဲ့ရေ30တုံးကကျွန်တော်တို့ရ post တွေ add ကိုဟိုကဘယ်လိုပြောရမလဲ engage လုပ်ဖို့တဲ့ဖြစ်ရမယ်ပြီးတော့ဒီလူကကျွန်တော်တို့ရှီကိုအဲ message ပို့ဖို့တဲ့သူလည်းဖြစ်ရမယ်ဒါမှမဟုတ်ရှီကျွန်တော်တို့ရ call to action တွေကိုနေဖူးတဲ့သူလည်းဖြစ်ရမယ်အဲဘယ်နေ့တုန်းကလဲဆိုရင်လောက်ခဲ့တဲ့ကေ30တုန်းကအဲ့လိုမျိုးကျွန်တော်တို့ကပြန်ရွေးတာပေါ့ဒါဆိုရင်ဒီ all ဆိုတဲ့ထက်တာအတွက်ကြောင့်မလို့ဒီလူတွေဒီလောက်ခဲ့တဲ့ကေ30တုန်းက engage လည်းဖြစ်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ call to action ကိုလည်းနေဖူးတဲ့သူဖြစ်ရမယ်တကယ်လို့ဒီနေရာမှာ any ရွေးထားခဲ့သူရှိရင်ဒီကောင်လည်းဖြစ်မယ်ဒီကောင်လည်းဖြစ်မယ်ဟိုမှာလောက်ခဲ့တဲ့ကေ30တုန်းက call to action နေဖူးတဲ့သူလည်းဖြစ်မယ်လောက်ခဲ့တဲ့ကေ30တုန်းက engage လုပ်ဖူးတဲ့သူလည်းဖြစ်မယ်အဲဒါမျိုးကျွန်တော်တို့ကပြန်ပြီးတော့ Facebook ကို data ပြန်တောင်းတာပေါ့ပြီးလို့ရှိရင်ကျွန်တော်တို့က audience ကို comment ပြီးလည်းနာမည်မျိုးပေးတယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့ကကေ30တုန်းကဒီ home source ဆိုတဲ့ page ကိုဟို engage လုပ်ဖို့တဲ့သူတွေကိုကျွန်တော်တို့ကလောက်ထားတဲ့ကြောင့်မို့ဒီလိုမျိုးနာမည်အလွယ်လေးပေးလိုက်လို့ရတယ်ဒီနာမည်ပြန်ပေးလို့ရှိရင်ကျွန်တော်တမ်းမှန်ပြရပါတော့ okay ဒီမှာတော့ကျွန်တော် create audience မလုပ်ပြတော့ဘူးလောက်ပြလိုက်လို့ရှိရင်လည်းခုနကလိုပဲဒီမှာလာပေါ်သွားမှာပဲပေါ့နော်အများကျွန်တော်မှာလောက်ထားပြီးသားရှိတဲ့ကြောင့်မို့ကျွန်တော်ရှုပ်ကုန်မှာဆိုလို့မလုပ်တော့ဘူးနော်အခုလို့လုပ်မယ်ဆိုရင် create audience ကိုနေလိုက်လို့ရတယ် okay အဲ့လိုပဲကျွန်တော်တို့မှာ shopping ရှိမယ်ပြီးတော့ event တွေရှိမယ်ပြီးတော့ lead form ဆိုတာကတော့ကျွန်တော်တို့ဒီcustomer တွေကျွန်တော်တို့က offer တစ်ခုခုပေးပြီးတော့ customer တွေရှိရနေပြီးတော့အဲ gmail တို့ဖုန်းနံပါတ်တို့ပြန်တောင်းထားတဲ့ဟာတွေပေါ့အဲ leaf found တွေကိုဖြည့်ဖူးတဲ့သူတွေအကုန်လုံးကျွန်တော်ပြန်ပြီးတက်ခဲ့ထားတဲ့ခါကြီးတုံးတယ် event ဆိုတာတော့ကျွန်တော်တို့ရဲ့ page ကနေပြီးတော့ event တွေလုပ်ခဲ့မှုတယ်ဟိုမှာ product launch တို့ service launch တို့ကျွန်တော်လုပ်ခဲ့မှုတယ်အဲ့ဒါတွေပြန်ပြီးတော့စိတ်ဝင်စားခဲ့တဲ့သူတွေဟိုကျွန်တော်တို့ပွဲတက်ရောက်ခဲ့တဲ့သူတွေပြန်ပြီးတက်ခဲ့ထားခြင်းတဲ့ခါမျိုးတွေမှာလုပ်တယ် shopping ဆိုတာလည်းအဲ့လိုပဲကျွန်တော်တို့ရှိရနေပြီးတော့ဒီ catalog sales ကနေပြီးတော့ဈေးဝယ်ဖူးတဲ့သူတွေကိုကျွန်တော်တို့ပြန်ပြီးတော့ဟိုဟွာတက်ခဲ့ပြန်ထားတဲ့ခါတွေမှာတုံးတာပေါ့နော်okay အဲ့လိုဆိုရင်ဒီ custom audience အကြောင်းကတော့ကျွန်တော်တို့တော်တော်ရှင်းသွားပါပြီပေါ့နော်အဲ့ဒါကိုဒီထဲမှာဟိုနားမလည်တဲ့ခါလေးရှိလို့ရှိရင် comment မှာချက်ချင်းပေးလို့ရတယ်ကျွန်တော်ပြန်ပြီးတော့ရှင်းပြပေးမယ်နော် custom audience piece လို့ရှိရင် look like audience look like audience ဆိုတာကြတော့ကျွန်တော်တို့ဟိုကခုနပြောတဲ့ဟို custom audience ကိုလည်းကျွန်တော်တို့ကပြန်ပြီးတော့ target ထားလို့ရတယ်ပြီးတော့ကျွန်တော်တို့ရဲ့ product တွေပေါ်မူတည်ပြီးတော့ app product တွေကြီးခဲ့တဲ့သူတွေနဲ့တူသောသူတွေလည်းပြန်ပြီး target ထားလို့ရတယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့ page တစ်ခုလုံးကို app page တစ်ခုလုံးကို like လုပ်ထားတဲ့သူတွေ engage လုပ်ထားတဲ့သူတွေနဲ့တူသောသူတွေကိုပြန်ပြီးကျွန်တော်ရွေးလို့ရတယ်တူသောသူဆိုတာဘယ်လိုလဲဆိုတော့ခုနကတော့ကျွန်တော်ပြောခဲ့သလိုမျိုးပဲ data တူတဲ့သူပေါ့နော်ဥပမာကျွန်တော် page ကို like လုပ်ထားတဲ့သူက cancel ရှိဆိုလို့ရှိရင်အသက်45နေပြီးတော့60ကျားလူတွေများတယ်ပြီးလို့ရှိရင်ကျမ်းမာရေးစိတ်ဝင်စားတဲ့သူတွေများတယ်တိုင်းရင်းစိတ်ဝင်စားတဲ့သူတွေများတယ်အဲ့ဒီအချက်တွေကို Facebook ကသိတယ်လူတစ်ယောက်ကဘာတွေစိတ်ဝင်စားတယ်သူ့ရဲ့ data ဘာတွေရှိတယ်အဲ तू က college က graduate ဖြစ်ပြီးသားလူလားဟို university လားဒါမှမဟုတ်လို့ရှိရင်အထက်တန်းလားပြီးလို့ရှိရင် तू ကဟိုဘယ်ဟာတွေစိတ်ဝင်စားတာလဲကျမ်းမာရေးအပြည့်အဝမှာဟိုဈေးကြီးတဲ့ပစ္စည်းတွေပြီးလို့ရှိရင် shopping တွေအဲစိတ်ဝင်စားတဲ့သူလားစသဖြင့် Facebook ကတည်တယ်အဲ့ဒီ data တစ်ခုချင်းစီနဲ့တူတဲ့သူတွေမှာ Facebook မှာရှိတယ်ဥပမာကျွန်တော်ရှိမှာဟိုဟာလူအယောက်1000လောက်ရှိတယ်ပေါ့နော် audience 1000လောက်ရှိတယ် audience 1000နဲ့တူတဲ့သူကတန်းနဲ့ချီပြီးရှိတယ်အဲ့တန်းနဲ့ချီတဲ့သူတွေကိုကျွန်တော်လိုက်ရွေးလို့ရှိရင်ဟိုတူချင်လဲတူမယ်မတူချင်လဲမတူဒါကြောင့်မို့ကျွန်တော် Facebook ကိုရွေးခိုင်းလိုက်တာကျွန်တော်မှာ audience 1000ရှိတယ် audience 1000နဲ့တူတဲ့သူရွေးပေးပါဆိုရင်အနည်းဆုံးသူက2000လောက်အဲသူကဟိုရွေးပေးတယ်ပေါ့နော်အဲကျွန်တော်အသေးစိတ်လေးပြောပြပေးမယ်ဥမာကျွန်တော်ကဒီ bailey ဆိုတဲ့ page ကိုပဲထားလိုက်ပါတော့အဲ bailey ဆိုတဲ့ page မှာကျွန်တော်ကဟိုဒီ page ကိုကျွန်တော် source အနေနဲ့ကျွန်တော်ယူလိုက်တယ်ဒီ page ကနေပြီးတော့ဘာလို့ကျွန်တော်သုံးလဲဆိုရင်မြန်မာနိုင်ငံမှာရှိတဲ့သူတွေပေါ့နော်မြန်မာနိုင်ငံမှာရှိတဲ့သူတွေဒီ page ထဲကနေပြီးတော့ဟိုဟာဘာလို့ထားတဲ့သူတွေလဲဆိုတာကိုကျွန်တော်ကဟိုပြန်ရွေးထုတ်ရမှာပေါ့နော်ဥမာအဖြစ်ဒီ bailey ဆိုတဲ့ page ကို like လုပ်ထားတယ် engage လုပ်ထားတယ်အဲ့ဒီလူတွေနဲ့တူတဲ့သူကိုကျွန်တော်ရွေးချင်တာအဲ့ကြတော့ bailey ဆိုတဲ့ page ကိုကျွန်တော်ရွေးတယ်ပြီးလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့သူတွေပြီးတော့ဟိုသူ့ကိုကျွန်တော်တို့ကဘယ်နှပါစင်းလောက်တူလဲပေါ့ဥပမာ 1% ဆိုလို့ရှိရင် तू ကအရန်နီးဆက်တာဥပမာဖြစ်ကျွန်တော်ကဟိုဟာ digital marketing ကိုစိတ်ဝင်စားတယ်ကြော်ညာတွေလုပ်တာစိတ်ဝင်စားတယ် content marketing ရေးတာစိတ်ဝင်စားတယ်အဲပြီးလို့ဆိုကျွန်တော်ကကားလေးပါကြီးလည်းစိတ်ဝင်စားတယ်အဲပြီးတော့ကျန်းမာရေးလည်းစိတ်ဝင်စားတယ်အဲကျွန်တော်နဲ့တူတဲ့သူဆိုလို့ရှိရင်အဲ့ဒီ5ချက်လုံးနဲ့တူတဲ့သူက 1% အဲ 1% ပဲ तू ရေးတာတကယ်လို့ကျွန်တော်က 2% လောက်လိုက်ပြီးဆိုလို့ရှိရင် audience ပိုကျယ်သွားပြီဥမာပဲခုနတော့ကျွန်တော်စိတ်ဝင်စားလာ5ခုရှိတဲ့မှာ तू ကဟို page ကိုစိတ်ဝင်စားတဲ့သူရဲ့ဟိုကကင်မာ custom ဟိုကကျွန်တော်တို့ဒီ content ကြီးတဲ့ခါတွေပြီးလို့ရှိရင်ခုနပြော digital marketing စိတ်ဝင်စားတဲ့ခါတွေအဲ့လောက်ပဲ तू ကရွေးပြီးတော့ဟိုကားစိတ်ဝင်စားတဲ့သူဖြစ်လဲဖြစ်မယ်မဖြစ်လဲမဖြစ်ဘူးအဲ့လိုမျိုးကြတော့ကျွန်တော်တို့က audience ပိုကျယ်သွားတယ်ပေါ့
ว่า5ခုလုံးတူတဲ့ခါဆိုရင်တော့လောကနီးဆက်တယ်ပေါ့เนาะအဲ5ခုလုံးမှမှအဲ2ခုလောက်ပဲတူတဲ့ခါဆိုရင်တော့နည်းနည်းဟိုမနီးဆက်ဟိုပိုပြီးတော့ audience ကျဲသွားတယ်ပေါ့เนาะဟိုဖြစ်နေချင်းနဲ့နည်းသွားတယ်ပေါ့ sales ဖြစ်နေချင်းနဲ့နည်းသွားတယ်ကိုက budget တက်နေတယ်ဆိုလို့ရှိရင်တော့တိုးလို့ရတယ်ချက်တလောက်တိုးသွားလို့ရတယ် audience size ကိုချက်တလောက်ချဲလို့ရတယ်အဲကိုက budget နေတဲ့သူဆိုရင်တော့ 1% လောက်ဆိုအကောင်းဆုံးပဲเนาะဒါ look like ကိုထားတာဒါတော့ကျွန်တော်ဘာလို့ပြလဲဆိုတော့ page ကိုလောက်တာပေါ့เนาะကျွန်တော် page ကိုအဲလောက်ထား like လောက်ထားတဲ့သူတွေ engage လောက်ထားတဲ့သူတွေနဲ့တူသောသူတွေကိုကျွန်တော်ရွေးတာဒါ look like နဲ့လောက်တာသူလည်းခုနလိုပဲ create audience လို့ရှိရင်ဒီမှာလာပြီးတော့ look like ဆိုပြီးပေါ်มาပဲเนาะတကယ်လို့နောက်တစ်ခုကျွန်တော်တို့ရွေးမယ်ဒီကျွန်တော်တို့ page ကိုကြိုက်တဲ့သူမဟုတ်ဘူးခုနကတည်းကကျွန်တော်ရှောက်ဘူးတယ်ဒီ custom audience ရှိတယ်ဥပမာအဖြစ်ခုနကတည်းကကျွန်တော်အဲ kitchen ware ပေါ့เนาะအဲ kitchen ware ကိုကျွန်တော်ခုနရှောက်ရတာလေးရှိပါတယ်လောခဲ့တဲ့ရ60တုံးက 25% ကျွန်တော်တို့ရဲ့ဗီဒီယိုကြည့်သွားတဲ့သူတွေပေါ့အဲဒီ kitchen ware နဲ့ပတ်သက်တဲ့ဗီဒီယိုတွေကို25ရက်ခန့်တော့ဗီဒီယိုပြီးတဲ့အထိကြည့်သွားပြီးတော့လောခဲ့တဲ့ရ60ရက်လူတွေအဲလူတွေနဲ့1% တူသောသူတွေကြောင့်ထပ်ရွေးခိုင်းလို့ရတယ်ဥပမာအဖြစ်ကျွန်တော်ကဟိုကျွန်တော်ဗီဒီယိုခုနကြည့်သွားတာဆိုရင်ဗျာဗီဒီယိုတစ်ခုမှ2000 4000ဆိုရင်အလုံးပေါင်း6000လောက်ပဲရှိသေးတယ်အဲလူ6000လို့ကျွန်တော်ပြန်ကြော်ညာလို့ရှိရင်ဒီလူတွေပြန်ပြောင်းမှာပဲဒီလူတွေကကျွန်တော်ဗီဒီယိုကြည့်ပြီးကြတဲ့အဆိတ်ဝင်စားရေးဝယ်သွားမယ်စိတ်ဝင်စားရေးကြော်သွားမယ်အဲလူထပ်ပြီးကြော်ညာတဲ့ခါကျရင် effect ဖြစ်ချင်မှာဖြစ်မယ်ဗျာသူဒီဗီဒီယိုမြင်မှုသားသူတွေပေါ့နော်အဲတော့ကျွန်တော်ကအဲဗီဒီယိုကြိုက်တဲ့သူတွေထဲမှာအဲဗီဒီယိုနဲ့တူသောသူတွေကြောင့်ထပ်ပြတာဒီလူတွေမဟုတ်ဘူးနော်ဒီလူတွေနဲ့တူတဲ့သူတွေကြောင့်ထပ်ပြတာအဲလိုမျိုးခံမျိုးကြာရင်ဒီလိုမျိုးကျွန်တော်တို့က custom audience ကိုပြန်ပြီးတော့ look like audience ပြန်ဆောက်လို့ရတယ်အဲ့မျိုးဆိုကျွန်တော်တို့က media planning တွေလုပ်တဲ့အခါကျလို့ရှိရင်အရန်သုံးမယ်တဲ့ tools တွေပေါ့နော်အဲ custom audience လို့ look like audience တို့ကကျတော့သူလည်းအဲ့လိုပဲ create audience နေပြီးလို့ရှိရင်ကျွန်တော်တို့ဟိုဟာဆောက်သွားလို့ရတယ်ပေါ့နော်ဟုတ်ကဲ့ဒီ video ထဲမှာတော့ကျွန်တော်ကဟို custom audience နဲ့ look like audience ရှင်းပြတာကိုပဲတော်တော်ကြာပါတော့ကြာမို့ video ဖြတ်လိုက်မယ်အဲ save audience ကိုတသက် video တစ်ခုကျွန်တော်ထပ်တင်ပေးမယ်နော်အဲ custom audience လောက်တာရဲ့ look like audience လောက်တာရဲ့ထဲမှာဟိုနားမလည်တဲ့ခါလေးရှိရင်ကျွန်တော် comment မှာရေးခဲ့ပေးပါကျွန်တော်ပြန်ဖြေပေးပါမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်